မြန်မာဘာသာစတာဒီခဏပြီးတော့မှဖန်ပြန်နေကြဆိုပါတယ်ကျမတို့ဒီကနေ့အစားမပြုတ်ခင်မှာအရင်ဆုံးစာပြုဆူတောင်းကြပါစို့နင်နာတကုနဲ့ပြင်ဆုံးတာသမီးတို့ကိုချစ်တော်မူတော်ထားတာဖာဖျားကိုရရှင်ကျေးဇူးတော်ကိုထူးပင်ချီးမွမ်းပါ၏ကျွန်တော်တို့ကိုအပတ်စဉ်တိုင်းကိုရှင်တို့ကပတ်တော်များကိုချားနာရင်တမကကိုရှင်တို့ကပတ်တော်များလေးလာရတော့ခွင့်ကိုပေးတဲ့ကြောင့်ကျေးဇူးတော်ကိုထူးပင်ချီးမွမ်းပါ၏ကိုကျွန်တော်တို့တသက်နိုင်ကိုရှင်လိုတဲ့အတမရှိမီတော့အချိန်တိုင်းတစ်ခုစီတိုင်းကိုလည်းကိုရှင်ခွင့်လို့ပြီးတော်မူလေယေရှုတို့ရဲ့ဖြစ်စီကြောပေးတော်မူပါဒီမှာရောက်ရှိတော့ကျမ်းစာသူရောက်စီတဲ့တသက်မှာလေကိုရှင်တို့ကပတ်တော်များကိုလေ့လာတဲ့အခါမှာနားလေရတော်ဉာဏ်ပညာမြောက်ပြီးသနာတော်မူလေကိုရှင်ကိုတိုက်သိမြင်နိုင်ဖို့ရန်အတွက်ကိုရှင်ရဲ့ကိုရှင်စိတ်ခံခြင်းကျွန်တော်ရဲ့တသက်ကိုလည်းကိုရှင်ကောင်းချီးပေးတော်မူလေကိုရှင်တို့ကပတ်တော်များဝင်ငါတဲ့အခါမှာလေရှင်းလင်းစွာဝင်ငါနိုင်ဖို့ရန်အတွက်လည်းကိုရှင်အသုံးပြုတော်မူပါကျွန်တော်တို့ရဲ့တစ်ခုစီတိုင်းကိုကိုရှင်ယေရှုတွေ့တော်ပြင်စီကြောပေးတော်မူလေတန်ရှင်ခြင်းတို့ရောက်စေတော်မူပါအစီအစဉ်စားလေဆုံးထိကျွန်တော်တို့သူပါရှိတော်မူလေကိုရှင်ကောင်းချီးပေးသနာတော်မှာအရာလုံးစုံတို့ကိုဆုတောင်းတဲ့အခါမှာတပါးတီတော်တော်သခင်ယေရှုမိနမအောင်ညီပြုလို့စွာဖြင့်ဆုတောင်းဆက်ကန်နိုင်ကြပါ၏အာမင်ကျွန်တော်တို့ဒီကနေ့ဒီအပတ်ပေါ့နော်ကျွန်တော်တို့ဒီအပတ်လေ့လာရမယ်ကျမ်းစာရဲ့သင်ခန်းစာကဖျားယောင်တွေးဆောင်ခြင်းအာဒန်နဲ့ဤဝါရဲ့ဖျားယောင်တွေးဆောင်ခြင်းဖျားယောင်တွေးဆောင်ခြင်းလို့ကျွန်တော်ပြောတဲ့အခါမှာဘာကိုဆိုလို့တလဲဘယ်ကနေစလာတယ်ဘလို့ဖြစ်လာလဲဆိုတဲ့အရာကိုကျွန်တော်ဒီကနေ့လေ့လာသွားမှာဖြစ်ပါတယ်ဆိုတော့ဒီဖျားယောင်တွေးဆောင်ခြင်းရဲ့အတိတ်ပဲကိုကျွန်တော်ကြည့်တဲ့အခါမှာနော်လက်ဖျားခြင်းလို့ကျွန်တော်တို့နားလည်နိုင်လို့ရတယ်ပြီးတော့သိလို့လည်းရတယ်ဒီဖျားယောင်တွေးဆောင်ခြင်းကချင်းကြောင့်ကျမတို့လူသားတွေအားလုံးကအပြစ်ထဲကိုရောက်ရှိသွားတာဖြစ်တယ်နော်ဒီဖျားယောင်သိဆောင်ခြင်းလိန်နဲ့လက်ဖျားခြင်းစာတန်ရဲ့အလုပ်ဖြစ်တယ်ကျမတို့ဟိုအရင်ပတ်တုန်းကလေ့လာခဲ့ပြီးအပြစ်ရဲ့မူရင်းအပြစ်ရဲ့မူလပေါ့နော်တကယ်အပြစ်အရင်ခံကဘာလို့လဲဆိုတော့လူသားမဟုတ်ဘူးစာတန်ဖြစ်တယ်နော်လူစီဖာလို့ခေါ်တဲ့နနတာမိုးတောက်ကျဖြစ်တယ်သူ့ကြောင့်နော်ဒီအပြစ်ဆိုတာဖြစ်လာပြီးတော့မှဒီအပြစ်ကစာတန်ကလက်ဖြားခြင်းအပြင်လူသားတွေကဒီစာတန်ရဲ့လက်ဖြားမှုအောက်မှာကြာရောက်ပြီးတော့မှကျွန်တော်အပြစ်သားဖြစ်သွားတာဖြစ်တယ်ဆိုတော့ဒီလက်ဖြားခြင်းကဘာကြောင့်ကျွန်တော်တို့လေ့လာရတယ်လဲဆိုရရကိုကျွန်တော်ဒီကနေ့လေ့လာဘာကြောင့်လေ့လာရတယ်ဘာကြောင့်တိဖို့ရန်အတွက်နော်မဖြစ်မနေဖြစ်တယ်လဲဆိုတဲ့အရာကိုကျွန်တော်တို့ဒီကနေ့လေ့လာတော့မှာဖြစ်တယ်ဆိုတော့အင်္ဂလိပ်လိုခေါ်ရင်တော့ the temptation လို့ခေါ်တယ် temptation ဆိုတာကဖျားယောင်တွေးဆောင်ခြင်းဖျားယောင်လက်ဖျားခြင်းလိန်လေလက်ဖျားခြင်းလို့ခေါ်တယ်ဒီလိန်လေလက်ဖျားခြင်းကဘသူရဲ့လက္ခဏာလဲဆိုတော့အစာတန်ရဲ့လက္ခဏာဖြစ်တယ်နည်းနည်းသားမှုတောက်ကျရဲ့လက္ခဏာတွေဖြစ်တယ်ဆိုတော့ဒီအာဒန်နဲ့ဤဝရဲ့လက်ဖျားခြင်းเนาะဒီလက်ဖျားခြင်းခေါင်းစဉ်အောက်မှာနံပါတ်1ချက်အနေနဲ့အာဒန်နဲ့ဤဝရဲ့လက်ဖျားခြင်းပေါ့နော်အာဒန်နဲ့ဤဝရဲ့လက်ဖျားခြင်းလို့ပြောတဲ့အခါမှာဒီအာဒန်နဲ့ဤဝကလက်ဖျားတာမဟုတ်ဘူးလက်ဖျားခြင်းကိုခံရတော်သူတွေဖြစ်တယ်နော်ခံရတော်သူတွေဖြစ်တယ်ဆိုတော့အာဒန်နဲ့ဤဝဘသူကလက်ဖျားတယ်လဲကျွန်တော်သိတဲ့အတိုင်းပဲစာတန်ကအမွေထဲဝင်ပြီးတော့မှနော်မိမကိုလက်ဖျားတယ်မိမကိုလက်ဖျားပြီးတော့မှယောက်ျားကိုလက်ဖျားတယ်ဆိုတော့ဒီပထမဆုံးအပြစ်တက်ရောက်တာကစာတန်ပေါ်မှာတက်ရောက်တာဖြစ်တယ်ဒီစာတန်ရဲ့အပြစ်ကကျွန်တော်တို့ဟေရှာယအခန်းကြီး14ပိုင်ငယ်7ကနေ14ထိထဲမှာကျွန်တော်တို့ဖတ်မယ်ဆိုရင်တွေ့နိုင်တယ်နော်တကယ်တော့ဒီစာတန်ဆိုတာကသူအပြစ်မလုတ်ခင်မှာဖျားသခင်ရဲ့ရှေ့တော်မှာခစားတော်သူဖြစ်တယ်ဖျားသခင်ရဲ့ရှေ့တော်မှာခစားတော်သူဆိုတာကတကယ်ကိုကောင်းဆောင်တယ်ကောင်းကင်တမန်နော်ကောင်းကင်တမန်အုပ်ပေါ့ကောင်းကင်တမန်ဒါမှရိုးရိုးကောင်းကင်တမန်မဟုတ်ဘူးတကယ်ဖျားသခင်ရဲ့ခေါင်းဆောင်ကောင်းကင်တမန်ခေါင်းဆောင်တယောက်ဖြစ်တယ်သူ့ကိုဖျားသခင်နက်နက်သားမိုးတောက်ချေသူကအရန်ကိုလှပတော့အစင်းတန်ရှိတယ်ယေဇကျေလအနာဂတိကျမ်းအခန်းကြီး28ပိုင်ငယ်7ကနေ19ထိထဲမှာလည်းကျွန်တော်တို့ကိုကျမ်းစာကဖော်ပြထားတယ်ဟေရှာယအခန်းကြီး14အခန်းငယ်7ကနေ14ထိထဲမှာနက်နက်သားမိုးတောက်ကျဲအကြောင်းသူဘာကြောင့်အပြစ်ကလေးကိုကြာရောက်ရတယ်ဆိုတဲ့အရာကိုကျွန်တော်တို့နော်ဟေရှာယအခန်းကြီး14အပိုင်ငယ်7နဲ့ယေဇကျေလအနာဂတိကျမ်းအခန်းကြီး28အပိုင်ငယ်7ကနေ19ထိထဲမှာကျွန်တော်တို့ကိုကျမ်းစာကအတိအကျဖော်ပြထားတယ်ဆိုတော့နော်ဒီစာတန်ကလက်ဖြားတယ်သူကကောင်းကင်တမန်ဖြစ်တယ်လူသားမဟုတ်ဘူးဆိုတော့ကောင်းကင်တမန်ကိုလည်းကျွန်တော်လေ့လာခဲ့ပြီးပြီကောင်းကင်တမန်ဆိုတာကဘ
ရားသခင်ကသူတို့ကိုတူးချင်းစီတိုင်းကိုဖန်ဆင်းတဲ့အတွက်ကြောင့်သူတို့မှာနော်တခါအပြစ်လုပ်ပြီဆိုတာနဲ့သူတို့မှာနောင်တဆိုတာလည်းမရတော့ဘူးနောင်တရပေမဲ့လည်းခွင့်လွှတ်ခြင်းဆိုသူတို့မှာမရှိဘူးဒါပေမဲ့ကျမတို့လူသားတွေမှာကြတော့နော်ကောင်းကင်တမန်တွေလို့မဟုတ်ဘူးကျမတို့ကမျိုးပွားအာဒန်နဲ့အေဝါနေပြီးတော့မှဆင်းသက်လာတဲ့မျိုးပွားတော်သူတွေဖြစ်တယ်ဆိုတော့သူကဒီလက်ဖြားချင်းရဲ့ခေါင်းဆောင်လက်ဖြားချင်းကိုတီထွင်ဖန်ဆင်းတဲ့သူကဘာလို့လဲဆိုတော့စာတန်ဖြစ်တယ်နော်လူစီဖာဖြစ်တယ်နက်နက်သားမိုးတောက်ကျဖြစ်တယ်ဆိုတော့အဲ့ဒီနက်နက်သားမိုးတောက်ကျကအပြစ်လုပ်ပြီးတော့မှဒီကောင်းကင်တမန်နက်နက်သားမိုးတောက်ကျဆိုတော့ကောင်းကင်တမန်နော်ဒီ archangel လို့ခေါ်တဲ့ကောင်းကင်တမန်ကြီးပေါ့နော်သူကကောင်းကင်တမန်ကတကယ်ကောင်းကင်တမန်ကောင်းဆောင်၃ပါးရှိတယ်နော်မိုက်ကယ်ဂါဘယ်နဲ့လူစီဖာဆိုတာရှိတယ်ဒါပေမဲ့လူစီဖာကဘုရားသခင်ရဲ့အမိတော်ကိုနာမခံမယ်ဘုရားနေရာကိုရရှိတဲ့အတွက်ကြောင့်ဘုရားသခင်ကသူကောင်းကင်ကနေပြီးတော့မှဆေလွတ်လိုက်တာဖြစ်တယ်နော်နေချလိုက်တာပေါ့နော်သူနဲ့ကောင်းကင်တမန်၃ပုံတစ်ပုံသူနဲ့အတူလူစီဖာနဲ့အတူပါသွားတယ်ဆိုတော့အဲ့ဒီကောင်းကင်တမန်ဒီမှာလည်းကယ်တင်ခြင်းဆိုတာမရှိဘူးနောင်တဆိုတော့သူတို့နောင်တရတော်ညာလည်းပဲသူတို့မှာနော်ဘုရားသခင်တနာခြင်းမရှိဘူးအကြောင်းရင်းကိုကျွန်မအခုမှပြောခဲ့ပြီးတဲ့အတိုင်းပဲသူတို့မှာဘုရားသခင်ကသူတို့ကိုဖန်ဆင်းတဲ့အခါမှာတူးတယောက်ချင်းစီတိုင်းကိုဖန်ဆင်းတဲ့အတွက်ကြောင့်သူတို့မှာအပြစ်မရှိဘူးဘုရားသခင်ကောင်းမြတ်ခြင်းဆိုတော့သူတို့သိတယ်သူတို့အပြစ်မလုပ်ရဘူးဆိုတော့သူတို့သိဒါပေမဲ့သူတို့ရဲ့ရွေးချယ်ပိုင်ခွင့် free will လို့ခေါ်တယ်လွတ်လပ်စွာရွေးချယ်ပိုင်ခွင့်အပေါ်မှာမူတည်ပြီးတော့မှသူတို့ကောင်းတဲ့နော်ဘုရားသခင်နဲ့ထာဝရနေရမလားနော်ဒီလူစီဖာနဲ့အတူငရဲမှာထာဝရခံစားမလားဆိုတော့သူတို့မှာရွေးချယ်ပိုင်ခွင့်ဘုရားသခင်ပေးထားပြီးသားသူတို့ရွေးချယ်မှပြီဆိုရင်သူတို့ရဲ့အမှားဖြစ်သွားပြီဆိုတော့နော်ဒီကောင်းကင်တမန်နဲ့အတူဒီလူစီဖာနဲ့အတူသူတို့ကအပြစ်ထဲကိုရောက်ရှိသွားတယ်ဆိုတော့ဒီလက်ဖြားခြင်းကိုဘယ်သူလုပ်လဲဆိုတော့ဒီစာတန်ဖြစ်တဲ့လူစီဖာကလုပ်တာဖြစ်တယ်နော်ပြီးတော့အဲ့ဒီလူစီဖာကအပြစ်မလုပ်ခင်မှာသူကဘုရားသခင်ဗိတ်သိက်ပေးထားတဲ့ကောင်းကင်တမန်ဖြစ်တယ်ဘုရားခုနပြောသလိုပဲဘုရားသခင်ဗိတ်သိက်ပေးထားတဲ့ကောင်းကင်တမန်ဆိုတာတကယ်ကိုကောင်းကင်တမန်ကြီးဖြစ်တယ်နော်တာမန်ကောင်းကင်တမန်တွေမဟုတ်ဘူးကောင်းကင်တမန်မှာလည်းယာထူးယာခံနေရှိတယ်နော်အဆင့်ဆင့်ရှိတယ်ကျမတို့အခုစစ်တပ်တွေမှာတော့ military လို့ခေါ်တဲ့စစ်တပ်တွေမှာဆိုရင်နော်တကယ်ဗိုလ်ကြီးရှိတယ်ဗိုလ်မှူးရှိတယ်နော်စစ်သားရှိတယ်နော်သူအဆင့်ဆင့်ရှိအဲ့လိုပဲကောင်းကင်တမန်မှာလည်းသူ့မှာအဆင့်ဆင့်ရှိတယ်ဆိုတော့အဲ့လူစီဖာလို့ခေါ်တဲ့သူကအပြစ်မလုပ်ခင်မှာဘုရားသခင်သူ့ကိုဖန်ဆင်းတဲ့အခါမှာနော်တကယ်လှပတော့အသွင်နဲ့ဖန်ဆင်းတယ်သူကအရန်ကိုနော်အခုခင်းနဲ့ပြောမှကျမတို့လူစကားအနေနဲ့ပြောမှဆိုအရန်ကိုကြည်ကောင်းတယ်ချောတယ်ပေါ့နော်အရန်ကိုတကယ်ကိုသူ့ရဲ့ပုံတံကနော်မြင်သူတိုင်းငေးလောက်ရတဲ့ပုံတံလိုမျိုးပေါ့ဒါပေမဲ့အဲ့ဒီအရာကိုသူ့ကိုသူအဟုတ်ထင်ပြီးတော့မှဘုရားသခင်ရဲ့နေရာကိုလူယူခြင်းနဲ့ဘုရားသခင်ကိုသူကနော်သူ့ရဲ့လက်အောက်မှာထားခြင်းနဲ့တကယ်တော့သူကဘုရားရဲ့လက်အောက်မှာနေရမှာသူကဖန်ဆင်းခံရတဲ့သူကဖန်ဆင်းရှင်ကိုတွားပြီးတော့မှအုပ်ဆိုးခြင်းနေဆိုတာကနော်တကယ်ကိုယူသွတ်တဲ့ယူမိုက်တဲ့အလုပ်ရဖြစ်တယ်ဒါပေမဲ့သူကအဲ့ဒီအဖြစ်ကိုလုပ်တယ်ဘာကြောင့်မာနငါကနော်ဒီလိုဖြစ်တယ်ငါဆိုတဲ့နေရာကိုသူကလူယူခြင်းနဲ့ရခြင်းတဲ့အတွက်ကြောင့်သူ့ရဲ့အကောင်းကင်တမန်တွေအားလုံးကိုသူ့ကိုကိုးကွယ်စေခြင်းတဲ့အတွက်ကြောင့်သူကဒီမာနရရှိလာတဲ့အခါမှာကောင်းနော်သူ့ကိုလူတိုင်းကကိုးကွယ်ခြင်းငါဒီအမြင့်ဆုံးဆိုတဲ့နော်ငါဆိုတဲ့ငါချက်နဲ့သူကဘုရားသခင်ကိုပြစ်မှားတယ်အဲ့ပြစ်မှားတဲ့အထက်အရာတွေကိုကျွန်တော်ခြုံကြည့်တဲ့အခါမှာမာနဖြစ်တယ်နော်ဆိုတော့အဲ့အရာကိုကျွန်တော်အသေးစိတ်ကြည့်ချင်တယ်ဆိုရင်အသေးစိတ်သိချင်တယ်ဆိုရင်ဟေရှာယအခန်းကြီး14အပိုင်ငယ်7ကနေ14ထိထဲကိုဖတ်ကြည့်လို့ရပါတယ်နော်တပြိုင်နက်တည်းကျွန်မဖတ်ပြပါမယ်ဟေရှာယအခန်းကြီး14အပိုင်ငယ်7ကနေပြီးတော့မှ14ထဲမှာအိုးနနသားဖို့မိုးတောက်ကျဲတင်တီကောင်းကင်ကကြလေပြီတကားအပြည်ပြည်တို့ကိုနှိပ်စက်တော်တင်တီမြေတိုင်အောင်ခုတ်လဲခြင်းကိုခံရလေပြီတကားတင်ကလည်းကောင်းကင်ပေါ်သို့ငါတက်မည်ဖျားသခင်ကျဲတို့အပေါ်မှာငါပလင်ကိုငါချီးမြှောက်မည်မြောက်မျက်နှာဖက်ဗျာဒိတ်တော်တောင်ပေါ်မှာငါထိုင်မည်မိုးတိမ်တိုက်ပေါ်သို့ငါတက်မည်အမြင့်ဆုံးသောဖျားကဲ့သို့ငါနေမည်ဟုစိတ်အကြံရှိလေပြီငါဆိုရဘယ်နှချက်တွေ့ရလဲဆိုတော့9ချက်တွေ့ရတယ်ဒီလိုမျိုးပြောကြတဲ့ကူကဖျားသခင်ရဲ့နေရာကိုလူမယူခြင်းတဲ့လူလို့ကျမတို့မတတ်မှန်နိုင်ဘူး
ဆိုတော့သူကအဲ့ဒီအပြစ်ကိုလှုပ်ပြီးတဲ့အခါမှာနော်တကယ်ကိုမာနတွေကြီးလာပြီးတော့ဖျားသခင်ကိုဆန့်ကျင်လာတယ်ဆိုတော့ဖျားသခင်ကိုဆန့်ကျင်ခြင်းကအပြစ်ဖြစ်တယ်ဆိုတာကိုတိမောသေဩဝါဒစာပထမစာဆောင်ခန်းကြီး3ပိုက်ငယ်6ထဲမှာကျမတို့ကိုကျမ်းစာကဖော်ပြထားတယ်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး3အပိုက်ငယ်6ထဲမှာကျမတို့ဖျားနော်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး3အပိုက်ငယ်6ထဲမှာမာနနှင့်ယဉ်မူးလျက်မာန၏အပြစ်ရောက်မည်ဟုစိုးရင်စရာရှိ၍ဘာသာဝင်လူတစ်မဖြစ်ရဆိုပြီးတော့မှတိမောသေကနော်အသင်းဝင်တွေကိုပြောတဲ့အခါမှာမာနရဲ့ယဉ်မူးခြင်းနဲ့ဒီမာနမှာမာနရဲ့အပြစ်ရောက်မည်ဟုနော်မာနရဲ့အပြစ်တွေသူ့ထဲမှာရောက်မှစိုးရင်တဲ့သူကဘုရားသခင်လူမဖြစ်နိုင်ဘူးဘုရားသခင်လူဆိုတာကကိုညှင်းပယ်ရမယ်ပြီးတော့နော်ဘုရားသခင်လူဆိုတာကဘုရားစိတ်ရှိရမယ်ပေါ့နော်ဆိုတော့အဲ့လိုမျိုးစိတ်မရှိနိုင်ဘူးဆိုရင်ဘုရားသခင်ရဲ့လူမဖြစ်နိုင်တယ်လို့စာတန်ရဲ့အပေါင်းပါပြီးဖြစ်သွားနိုင်တယ်ဆိုတော့ကျွန်တော်တို့အတ္တတာမှာဘုရားကိုကိုးကွယ်ရမလားစာတန်ကိုကိုးကွယ်ရမလားကျမတို့နှမျိုးကိုးကွယ်လို့မရဘူးကျမ်းစာထဲမှာပြောထားတယ်နော်ဘုရားသခင်နဲ့နော်တခြားတော့ရကျမတို့တပြိုင်နက်တည်းကိုးကွယ်လို့မရဘူးအစေခံကျွန်ကလည်းသခင်နဲ့ဦးရဲ့အစေကိုမခံနိုင်ဘူးတဦးကိုချစ်ပြီးတော့မှတဦးကိုမုန်းရမယ်နော်နှစ်ဦးစလုံးကမတည့်ဘူးဆိုရင်အဲ့ဘသူအကယ်၍ဒါကျမတို့ကအစေခံကျွန်နော်အစေခံကျွန်ဖြစ်ပြီးတော့မှသခင်နဲ့ဦးကိုအစေခံပြီးတော့မှအဲ့နှစ်ဦးစလုံးကမတည့်ဘူးဆိုရင်ဘသူဘာရတော့မှလဲဆိုတော့ရှိတယ်အဲ့ဒါကြောင့်မလို့နော်ဒီလိုမျိုးရှုပ်ထွေးတဲ့အရာတွေကနေကင်းလောင်ကျမတို့သခင်နဲ့ဦးရဲ့အစေကိုကျမတို့ဘသူကမှမခံနိုင်ဘူးတဦးကိုချစ်ရမယ်တဦးကိုမုန်းရအဲ့လိုပဲကျမတို့ဖရာသခင်ကိုကိုးကွယ်တဲ့အခါမှာကြံတဲ့အရာတွေကိုကျမတို့ကိုးကွယ်ခွင့်မရှိဘူး။ဘာကြောင့်လဲကျွန်ုပ်တို့ကိုးကွယ်တဲ့ဘုရားသခင်တကယ်အသက်ရှင်တဲ့ဘုရားဖြစ်တယ်။တန့်ရှင်တဲ့ဘုရားဖြစ်တယ်။တကယ်ဘုရားတကားတို့ရဲ့ဘုရားနော်ဖန်ဆင်းရှင်ဖြစ်တယ်။အနန္တတကွင်းနဲ့ပြည့်စုံပြီးတကိုးတော်နဲ့ပြည့်စုံတဲ့ဘုရားဖြစ်တယ်။တေချင်းကိုအောင်တော့ဘုရားဖြစ်တယ်။အဲ့ဒါကြောင့်မလို့ကျမတို့ဒီဘုရားကတကယ်စစ်မှန်တဲ့ဘုရားလို့ကျမတို့ပြောနိုင်တာဖြစ်တယ်။အကယ်၍သူသာစစ်မှန်တဲ့ဘုရားမဟုတ်ဘူးဆိုရင်ကျမတို့နော်ဒီအရာတွေကိုပြောရဲမှာမဟုတ်ဘူး။ကျမကိုယ်တိုင်လည်းယုံကြည်မှာမဟုတ်ဘူးဒါပေမဲ့ကျမ်းစာထဲမှာသူ့ရဲ့နှုတ်ကပတ်တော်ထဲမှာကျမတို့ကိုဘုရားသခင်ကအတိအကျဖော်ပြပေးထားတာဖြစ်တဲ့အတွက်နော်မာယွဆွဲဆိုတာလုံးဝမရှိနိုင်ဘူးမာနကြီးဖို့ဆိုတာမရှိနိုင်ဘူးကျမ်းစာကကျွန်ုပ်တို့ကိုဘာဖော်ပြလဲဆိုတော့ကိုယ့်ရဲ့အပြစ်တွေကိုဖော်ပြကျွန်ုပ်တို့အပြစ်တွေကိုဒီကျမ်းစာကဖော်ပြတယ်ဖော်ပြတဲ့အတွက်ကြောင့်ကျွန်ုပ်တို့ကိုမာနမကြီးတဲ့အပြင်မာနမကြီးစေတဲ့အပြင်နှိမ့်ချစေတယ်အဲ့ဒါကကျမ်းစာရဲ့နှုတ်ကပတ်တော်ရဲ့တကူပဲဖြစ်တယ်အဲ့တော့ဒီစာတန်ကလှည့်ဖြားပြီးတဲ့အခါမှာမိမကိုလှည့်ဖြားတယ်ကပ္ပဦးကျမ်းအခန်းကြီး1နဲ့3ထဲကိုကျွန်မဖတ်တဲ့အခါမှာဒီအကြောင်းအရာတွေကိုကျွန်မတွေ့ရတယ်အရင်ဘက်ကလည်းဒီကျမ်းပိုက်တွေကိုကျွန်မဖတ်ခဲ့ပြီးသားနော်ကပ္ပဦးကျမ်းခန်းကြီး1ပိုက်ငယ်ခန်းကြီး1အပိုက်အခန်းကြီး1အခန်းကြီး3ကိုကျွန်မဖတ်တဲ့အခါမှာလူမိမကစာတန်ရဲ့လှည့်ဖြားခြင်းတွေမှာဘာလိုမျိုးကြောက်ရောက်သွားလဲဆိုတာကိုကျွန်မတို့တွေ့ရတယ်အဲ့ဒါကြောင့်မလို့စာတန်ကိုနော်သူရဲ့တခြားနာမည်ပေါ့နော်တခြားနာမည်ကျမ်းစာထဲမှာဘယ်လိုပြောထားလဲဆိုတော့နော်သူကနော်လူသက်သမားဖြစ်တယ်လေဖျားတဲ့သူဖြစ်တယ်နော်လက်စားတော်သူဖြစ်တယ်ပြီးတော့ဖျားသခင်ကနေပြီးတော့ဝေးကွာတော့ဝေးကွာတော့ပြုလို့တော့သူဖြစ်မကောင်းတော့အရာတွေနဲ့ပြည့်စုံတယ်မကောင်းတဲ့အရာမှန်သမျှဆိုရင်အဲ့ဒါဖျားသခင်စီကလာတာလုံးဝမဟုတ်ပါဘူးအဲ့ဒါသူစီရလာဆိုစာတန်စီရလာဖြစ်တယ်ဒီစာတန်ကကျွန်ုပ်တို့ကိုဘုရားသခင်နဲ့နီးကအောင်ဘုရားသခင်ကိုတိုးဝင်ချင်းကအောင်အင်မတန်မှအလွန်ကြောက်ရွံ့တဲ့သူဖြစ်တဲ့အတွက်ကြောင့်ကျွန်ုပ်တို့ကိုဘလို့နီးနဲ့ဖျက်ဆီးရမလဲဘလို့နီးနဲ့တိုက်ခိုက်ရမလဲဘလို့နီးနဲ့နော်ဟန့်တားရမလဲဆိုတဲ့အရာကိုသူတတ်နိုင်တယ်မြတ်သူစ조사နေတာဖြစ်တယ်အဲ့လိုပဲကျွန်ုပ်တို့ယုံကြည်သူတွေကလည်းနော်ကျွန်ုပ်တို့ရဲ့တကယ်အာဒန်နဲ့ဧဝနော်ကျွန်ုပ်တို့အရင်ပေါ့နော်ကျွန်ုပ်တို့ရဲ့မူလအရင်ဖြစ်တဲ့အာဒန်နဲ့ဧဝါကဒီစာတဲ့လှည့်ဖျားမှုတွေမှာကြာက်ပြီးသွားပြီဒါပေမဲ့ကျွန်တော်တို့အတ္တမှာပြန်လဲပြီးတော့မှကြာက်ဖို့မဟုတ်တော့ဘူးနော်တိုက်ထုတ်ဖို့ဖြစ်တယ်ဘာနဲ့တိုက်ထုတ်မလဲကိုယ့်ရဲ့နော်အကြံစီနဲ့ကိုယ့်ရဲ့အတွေးခေါ်နဲ့ကိုယ့်ရဲ့အစွမ်းစားနဲ့မတိုက်နိုင်ဘူးကျမတို့ဖယားသခင်ရဲ့နှုတ်ကပတ်တော်နဲ့ကျမတို့တိုက်ခိုက်ရမှာဖြစ်တယ်ဖယားသခင်အကူအညီအဖြစ်ကျမတို့တိုက်ခိုက်ရမှာဖြစ်တယ်ဘယ်လိုမျိုးတိုက်ခိုက်ရမလဲနှုတ်ကပတ်တော်ကိုဆွဲကင်ပြီးတော့မှ
နော်လောကအရာတွေနဲ့စာတန်ကနော်ကျမတို့မျိုးမတုံးမအားဘူးသူကအရန်ကိုညံကြီးရှင်ဖြစ်တယ်ဘလို့မျိုးနော်ကျမတို့ကြိုက်တတ်တဲ့အရာတွေကျမတို့အားနည်းတဲ့အရာတွေပုံမှာသူကအသုံးပြုပြီးတော့မှကျမတို့လှည့်စားရမှာဖြစ်တယ်အဲအကြောင်းမလို့သူကနော်များတော့ယုံကြည်တော်သူတွေကိုလှည့်စားနေပြီတချို့တော့ယုံကြည်တော်သူတွေအဲ့လှည့်စားခြင်းထဲမှာနော်တက်ရောက်နေပြီအဲ့ဒီအထဲမှာတင်တဲ့ကျွန်တော်မပါဖို့ရည်ကြည့်တယ်မိဆွေအဲ့ထဲမှာတင်ပါမိပြီလားကိုမေးကြည့်ပါကိုအတိဆုံးဖြစ်တယ်နော်ကျမဘလို့နေလဲကျမရဲ့ဝိညာဉ်ရေးကဘလို့ဖြစ်လဲဆိုတော့ကျမအတိဆုံးဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီဝိညာဉ်ရေးကမမြင်နိုင်ဘူးမမြင်နိုင်တဲ့အတွက်ကြောင့်ကျမတို့နော်မားရင်လည်းလမ်းပြလို့သူတစ်ပါးကလမ်းပြလို့မရဘူးဒါမဲ့ကိုယ့်ရဲ့နော်ဝိညာဉ်ရေးကဘလို့ရှိလဲဆိုတော့ကိုယ့်ရဲ့နော်ဒီအတ္တတာအပြင်ကျမတို့သိနိုင်တယ်ဒါမဲ့တစ်ခါကျမတို့စိတ်ထဲမှာအယမ်းကိုနော်တိုက်ခိုက်ရကိုတိုက်ခိုက်ရတဲ့အချိန်လည်းရှိတယ်ဆိုတော့ဒီစာတန်ရဲ့လှည့်ဖျားမှုထဲမှာကျွန်တော်မကြားရအောင်ဖရာသခင်ရဲ့နှုတ်ကပတ်တော်ကိုကင်ဆွဲပြီးတော့မှအသက်ရှင်ဖို့ရန်အတွက်ဖရာသခင်အလိုရှိတယ်နော်ပြီးတော့ဒီစာတန်ကလှည့်ဖျားတော်သူပေါ့နော်လှည့်ဖျားတော်သူဖြစ်တယ်ဘယ်လိုမျိုးလှည့်ဖျားလဲဆိုတော့ဖရာသခင်နဲ့ဝေးကွာအောင်ဖရာသခင်ကိုအပြစ်လောက်အောင်ဖရာသခင်ပေါ်မှာကျွန်တော်တို့အပြစ်လောက်အောင်သူကနော်အမျိုးနီးမျိုးစုံလူငယ်တွေဆိုရင်လူငယ်အလျောက်နော်လူကြီးဆိုရင်လူကြီးအလျောက်ဟာငါအသက်ကြီးတဲ့အတွက်ကြောင့်နော်ငါသူကငါ့ကိုလှည့်ဖျားနိုင်မှာမဟုတ်ပါဘူးလို့မထင်နဲ့ငါငယ်သေးတဲ့အတွက်ကြောင့်ငါ့ကိုလှည့်ဖျားနိုင်မှာမဟုတ်လို့မထင်နဲ့သူ့မှာနီးမျိုးစုံရှိတယ်မိတ်ဆွေနော်ဆိုတော့ဒီနီးမျိုးစုံရှိတဲ့အထဲမှာသူ့ရဲ့နီးထဲမှာကျမတို့မကြဖို့ရန်အတွက်သူ့ရဲ့လှည့်ဖျားခြင်းထဲမှာသူ့ရဲ့လက်ဖြားချင်းရဲ့ရည်ရွယ်ချက်ကဘုရားသခင်နဲ့ဝေးကွာဖို့အဲ့ဒါပဲဘုရားသခင်ကိုအပြစ်လုပ်ဖို့ဘုရားသခင်အပေါ်မှာအပြစ်လုပ်ဖို့ဘုရားသခင်ကိုနော် blame လို့ခေါ်တယ်အပြစ်တင်ဖို့တခုခုပြဆိုရင်ဟာဘုရားဘာလို့နော်ကျွန်တော်အပေါ်မှာကျမအပေါ်မှာဒီຢာတွေဖြစ်တာလဲအဲ့ဒါကစာသင်ရဲ့အကြိုက်ဖြစ်တယ်ဒါပေမဲ့နော်ဘုရားကိုတကယ်သိတော်သူတွေရဲ့တတကိုကြည်ပါကျမ်းစာထဲမှာဘယ်တော့မှဘုရားသခင်ကိုမပြစ်မှားဘူးဥပမာအနေနဲ့ကြည့်မယ်ဆိုရင်ယောဘတတသူ့ရဲ့အတ္တမှာဘလောက်ပဲဆင်းရဲဒုက္ခသူကြုံရတဲ့အတိုင်းယောဘကြုံတဲ့အတိုင်းကျွန်တော်တို့အတ္တမှာကြုံမယ်ဆိုရင်တော့နော်ကျမတို့ကယောဘရဲ့မိန်းမလိုမျိုးနော်ဖယားကိုပြစ်တင်ပြီးတော့မှချိန်ဆတော့မှဒါပေမဲ့ယောဘကသူ့ရဲ့ပါဇက်နဲ့တောင်မှတစ်လုံးမှဖယားသခင်ကိုအပြစ်မတင်ဘူးဖယားသခင်ကိုအပြစ်မတင်တဲ့အပြင်ဖယားသခင်ကိုမေးခွန်းမထုတ်တဲ့အပြင်ဖယားသခင်ကိုချီးမွမ်းသေးတယ်ဘလောက်ထိဘလောက်ထိဖယားကိုကိုးစားတော်သူလဲဆိုတာကျမတို့သူ့အတ္တတောက်ကြည်ယုံနဲ့ဖက်ယုံနဲ့ကျမတို့သိနိုင်တယ်ကျွန်တော်တို့ရဲ့အတ္တမှာရောသူ့လိုမျိုးယောဘလိုမျိုးယုံကြည်ခြင်းအားကြီးနိုင်ပြီလားနော်ကျမကိုယ်တိုင်လည်းကျမမေးပါတယ်ဒါပေမဲ့အရန်ကိုအားနေနေသေးတယ်ကျမလည်းတခါဖယားသခင်ပို့ဆောင်ပေးတဲ့နေရာမှာတခါကျွန်တော်တို့မနေချင်ဘူးအဲ့ချိန်မှာကျမလည်းနော်ဖယားသခင်ကိုမေးခွန်းထုတ်တယ်မေးခွန်းမထုတ်မဟုတ်ကျမအပြစ်လုပ်မိတယ်သို့တော်ညာလွယ်ဘုရားသခင်စီမှာဝင်ချပြီးတော့မှကိုရောကျွန်တော်ရဲ့အပြစ်ကိုခွင့်လို့ပါလို့ဝင်ချတဲ့အခါမှာအပြစ်ကျမတို့အပြစ်တစ်ခုစီတိုင်းကိုအမြဲတမ်းခွင့်လို့ပေးတဲ့ဘုရားဖြစ်တည်အားလျော်ဆိုတော့ကျွန်တော်တို့ကိုနားလည်နိုင်ရတော့ခွင့်ကိုပေးတယ်ကျွန်တော်တို့ဘက်ကနှိမ့်ချတော်တတ်တာရှိပြီးတော့ဘုရားသခင်ထဲမှာတိုးဝင်ချင်းကပ်ဖို့ရန်အတွက်နော်လိုအပ်တယ်ဆိုတော့ဒီစာတန်ရဲ့လက်ဖျားမှုအောက်မှာမချဖို့ရန်အတွက်ကျမတို့ဘုရားသခင်နဲ့အမြဲတမ်းနှီးကပ်ဖို့လိုအပ်တယ်ပြီးတော့နော်သူ့ရဲ့နောက်ဒုတိယချက်အနေနဲ့သူကဖယားသခင်ကိုအပေါ်မှာကျွန်တော်တို့ကိုတန်တရားဝင်စေတယ်နော်တန်တရားဖြစ်စေတယ်ဟာဖယားသခင်နှုတ်ကပတ်တော်ကဒီလိုပြောတယ်ဒါပေမဲ့ငါအသက်တာမှာနော်ဖယားသခင်နှုတ်ကပတ်တော်နဲ့ဆန့်ကျင်တဲ့အရာပဲဖြစ်နေတယ်ဖယားရဲ့နှုတ်ကပတ်တော်မှန်ရဲ့ဘာလားမှန်ရဲ့လားနော်ဒါဖယားရဲ့နှုတ်ကပတ်တော်ရောဟုတ်ရဲ့လားဆိုပြီးတော့ဖယားသခင်ရဲ့နှုတ်ကပတ်တော်အပေါ်မှာတန်တရားဝင်စေတယ်ဒါကတော့ဖယားရဲ့နှုတ်ကပတ်တော်မဟုတ်နိုင်ဘူးဆိုပြီးတော့မှမယုံနော်နှုတ်ကပတ်တော်ကိုမယုံတော့ဘဲနဲ့ဖယားသခင်နဲ့ဝေးတစ်ထပ်ဝေးအောင်ကျွန်တော်တို့အသက်တာကိုသူကနော်အမြဲတမ်းစ조사နေတာဖြစ်တယ်ဆိုတော့အဲ့ဒါကြောင့်မလို့လေလူမိန်းမအေဝါကအပြစ်ထဲကိုရောက်ရှိတာဖြစ်တယ်ဘာကြောင့်လဲသူကဖယားသခင်ရဲ့ပြည့်ညတ်ထားတဲ့အရာကိုတေချာမသိဘူးနော်တေချာမလိုက်နာဘူးဖယားသခင်နှုတ်ပတ်တော်မှာတေချာမကင်ဆွဲဘူးစာတန်ကလှည့်ဖြားတဲ့အခါမှာမိန်းမကအပိုပြောတယ်ဘယ်လိုပြောလဲဆိုတော့ဘုရားသခင်ကမစားနဲ့လို့ပြောတာမကင်နဲ့လို့မပြောဘူးစားတဲ့နေ့မှာဤကံမှန်တရားမယ်လို့ပြောတယ်အဲ့ဒါကိုမိမကပို့ထည့်ပြီးမကင်ရဘူးမစားရဘူးလို့ပြောတဲ့အခါမှာဟောစာသက်တည်သွားပြီဒီလိုနော်ဘ
ဘုရားရဲ့ပြည့်ညတ်တော်ကို तू တိတ်နားမလဲသေးဘူး तू မသိဘူးငါလှည့်စားလို့ရပြီဆိုပြီးတော့မှ तू သိပြီးတော့မှအဲ့ရကိုသုံးပြီးတော့မှလှည့်စားတာဖြစ်တယ်အဲ့ဒါကြောင့်မလို့ကိုယ့်ရဲ့တတမှာနော် Birian လို့ခေါ်တဲ့ဘုရားသခင်နှုတ်ကပတ်တော်ကိုတကယ်လေ့လာကြားအခုအသင်ဟောအသင်ဥဆရာတွေကတရားဟောတဲ့အခါမှာနော်ဒီတိုင်း blind ကြီးနော်ဘာမှမသိပြန်အေးဟုတ်ပါတယ်ဆိုပြီးတော့မှလက်ခံတဲ့သူမဟုတ်ဘူးဘုရားသခင်နှုတ်ကပတ်တော်ပြန်ဖတ်ပြီးတော့မှဒီဆရာပြောတဲ့အရာမှန်လားဒီဆရာမပြောတဲ့အရာဘုရားရဲ့နှုတ်ကပတ်တော်နဲ့ကိုက်ညီလားဆိုတော့တေချာစစ်ဆေးပြီးတော့မှနှုတ်ကပတ်တော်ကိုဖတ်ပြီးတော့မှဘုရားသခင်ရဲ့နှုတ်ကပတ်တော်ခံယူတော့သူကဲ့သို့ကျွန်ုပ်တို့အတ္တမှာလဲဘုရားသခင်နှုတ်ကပတ်တော်နဲ့အညီလိုက်လျှောက်ခွင့်ဖြစ်တယ်ကျမအခုနော်ဝေငှတဲ့အရာတွေထဲမှာနှုတ်ကပတ်တော်နဲ့မကိုက်ညီဘူးဆိုရင်မခံယူပါနဲ့မိတ်ဆွေနော်အဲ့ဒါကဘုရားအဲ့လိုတော့မဟုတ်ဘူးအားကြောင့်မလို့ကျမအတ္တမှာလဲနော်တကယ်ဘုရားနှုတ်ကပတ်တော်အတိုင်းပြောနိုင်ဖို့ရန်အတွက်ဘုရားသခင်အကူအညီကျမအရန်ကိုတောင်းရတယ်ဘုရားရဲ့အကူအညီကျမအရန်လိုအပ်တယ်နော်ဆိုတော့ဒီစာတန်ရဲ့အလဲဖြားခြင်းဒီလက်ဖြားတော်သူရဲ့နော်ရည်ရွယ်ချက်ကဘုရားရဲ့နှုတ်ကပတ်တော်အပေါ်မှာတန်တရားစိတ်ဝင်စေတယ်အဲ့တော့ကျွန်တော်တို့တက်တာမှာဘုရားရဲ့နှုတ်ကပတ်တော်ကိုင်ဆွဲဖို့နော်မသိဘူးဆိုရင်ကျမ်းစာကိုဖတ်ပါနော်ကျမ်းစာကဘယ်မှမအဝေးကြီးမှာရှာစရာမလိုပါဘူးတည့်အနီးနားမှာတည့်ရဲ့လက်ထဲမှာရှိပါတယ်အချိန်တိုင်းနေရာတိုင်းနော်အချိန်မရွေးကျမတို့ကျမ်းစာကိုဖတ်လို့ရပါတယ်ဖတ်တဲ့အခါမှာလည်းဒီတိုင်းကြီးမဖတ်ပါနဲ့နားလည်အောင်ဖတ်ပါဘုရားသခင်စီကဉာဏ်ပညာတောင်းပါနော်ပြီးတော့နောက်ထပ်နံပါတ်3ချက်အနေနဲ့စာတန်ရဲ့ဒီလက်ဖြားတော်သူရဲ့ရည်ရွယ်ချက်ကကျွန်ုပ်တို့ကိုနော်ဆွဲတယ်तू ကဒီစာတန်ပြောရင်နော်စာတန်ဆိုတာလက်ဖြားတော်သူကပြောပြီဆိုရင်နော်အဟုတ်တိုင်းပြောတာဒါပေမဲ့တဝက်မှန်တဝက်ကမမှန်နော်အဲ့ဒါဆိုမှန်မလားတဝက်မှန်တဝက်မမှန်ဆိုရင်တော့မမှန်တော့ဘူးနော်အမှန်တရားဆိုတာကလုံးဝအပြည့်အဝ solid truth လို့ခေါ်တဲ့တကယ့်ကိုနော်ပြည့်ဝကိုမှန်ကန်မှဒါအဲ့ဒါအမှန်လို့ခေါ်တာဖြစ်တယ်ဒါမဲ့စာတန်ကနော်မြူဆွဲတဲ့ခါမှာအော်ဟုတ်တယ်နော်အေးဟုတ်တယ်ဆိုပြီးတော့မှန်တယ်လို့နဲ့ဟုတ်ရဲ့လားမဟုတ်ဘူးဆိုပြီးတော့မှနော်ဟုတ်တယ်ဟုတ်ရဲ့လားပြီးတော့မှမဟုတ်ဘူးဆိုတော့ no ဆိုတဲ့အဖြေကနော်စာတန်စီကလာတော့မှဖြစ်တယ်ဘုရားသခင်စကားဟုတ်တယ်ဒါဘုရားသခင်စကားဟုတ်တယ်ခဏနေဦးဒီကဘုရားသခင်စကားဟုတ်ရဲ့လားဆိုပြီးတော့မှနော်တန်တရားစိတ်တွေဝင်ခိုင်းတယ်တန်တရားစိတ်တွေဖြစ်ပေါ်စေတယ်နောက်ဆုံးတော့ဒါတော့ဘုရားရဲ့နှုတ်ကပတ်တော်မဟုတ်ဘူးနားမထောင်နဲ့လိုက်မလျှောက်နဲ့ဆိုပြီးတော့မှကျွန်ုပ်တို့ရဲ့အသက်တာကိုကျူကအဲ့လိုမျိုးလက်စားမှာဖြစ်တယ်ဆိုတော့နော်ဒီမြူဆွဲမှုထဲမှာကျွန်တော်မပါဘူးအရန်ကိုအရေးကြီးတယ်နော်ကျွန်မအခုပြောနေရင်တော့လွယ်လို့တော့ရှိတယ်ဒါပေမဲ့တကယ်တမ်းကျတော့နော်ဒီစာတန်ရဲ့မြူဆွဲမှုစာတန်လှည့်ဖျားမှုထဲမှာကြာရောက်ဖို့ဆိုတာကအရန်ကိုလွယ်ကူပါတယ်ဘုရားသခင်ရဲ့အကူအညီမရှိဘူးဆိုရင်ကျွန်မတို့အကုန်လုံးဒီစာတဲ့လေပြောမှုထဲမှာကြာရောက်မှာဖြစ်တယ်ဒါပေမဲ့ဘုရားကသူ့ရဲ့ချစ်ချင်းမေတ္တာကိုပြသတဲ့အနေနဲ့သူ့ရဲ့သားတော်ကိုပေးတယ်သခင်ယေရှုကိုသင်တဲ့ကျွန်ုပ်တို့ပေးပြီးတော့မှဒီသခင်ယေရှုအပြင်ကျွန်ုပ်တို့ကိုအလင်းကိုမြင်စေတယ်ဒီသခင်ယေရှုအပြင်ကယ်တင်ခြင်းထာဝရအသက်ကိုပေးတယ်ထာဝရငရဲကိုတွားရမယ်သင်တဲ့ကျွန်ုပ်ရဲ့သက်တာမှာယေရှုခရစ်အပြင်နော်ကျွန်တော်ကယ်တင်ခြင်းကိုရရှိတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီစာတန်ရဲ့လှည့်ဖြားခြင်းရဲ့ရလက်ကဘာလဲဆိုတော့လူသားအားလုံးတင်နဲ့ကျွန်ုပ်အပါဝင်လူသားအားလုံးကအပြစ်ထဲကိုကြာရောက်သွားတယ်နော်ဘုရားသခင်လူသားကိုဖန်ဆင်းတဲ့အခါမှာအပြစ်မရှိဘူးတကယ့်ကိုအကောင်းဆုံးထဲကနော်အပြစ်ကင်းမဲ့စွာဖန်ဆင်းတယ်တိုးတော်ညာလည်းပဲဒီစာတန်ရဲ့လေဖြားမှုထဲကိုကြာရောက်သွားတဲ့အခါမှာနော်ဒီလူသားထဲမှာကောင်းတဲ့အရာတစ်ခုမှမရှိတော့ဘူးတစ်ခုဆိုတစ်ခုမှကိုမရှိတော့ဘူးနော်ပြီးတော့ကယ်တင်ခြင်းရဖို့ဆိုတာလည်းမျှော်လင့်ခြင်းမရှိတော့ဘူးနော်ဒီစာတန်ရဲ့လက်ဖြတ်မှုတော့ကြာရောက်တဲ့အချိန်မှာပေါ့နော်ကဲတင်ချင်းဆိုကျွန်တော်မရှိတော့ဘာကြောင့်လဲဘုရားသခင်ကမစားနဲ့စားတဲ့နေ့မှာအေကမန်တင်မယ်ဆိုတဲ့ဒီကိုသူတို့စားတဲ့အတွက်ကြောင့်ကဲတင်ချင်းဆိုတာမရှိဘူးဘုရားသခင်ကတေစွန်တေပဲဟောထားပါတော့လေမတိလို့ပဲဆိုပြီးတော့မှနော်ဘုရားသခင်ကပြန်ပြီးတော့အဲ့လိုလုပ်မှာမဟုတ်သူကသူ့ရဲ့ပြောတဲ့အတိုင်းဂတိတည်တဲ့ဘုရားဖြစ်တယ်အဲ့တလို့ပဲသူကချစ်ချင်းမေတ္တာနဲ့ပြည့်စုံတဲ့ဘုရားဖြစ်တယ်အဲ့ဒါကြောင့်မို့လို့လူသားတွေအပြစ်ရောက်ရှိသွားတယ်ဟုတ်ပြီတေရမယ်ကျမတို့ခံရမယ့် consequences လို့ခေါ်ရဲနော်ခံရမယ့်အရာတွေကိုဘုရားသခင်ကခံခိုင်းတယ်ဒါပေမဲ့ဒီခံရမယ့်အရာတွေကနေလွတ်မြောက်သောနည်းလမ်းကိုကျွန်တော်ကိုပေးတယ်အဲ့ဒါကဘယ်သူအဖြစ်လဲဆိုတော့ယေရှုခရစ်အဖြစ်ကဘာဦးကျန်ခန်းကြီး3ပိုက်ငယ်15ထဲမှာလူသားတွေကအဖြစ်ထဲမှာကဘာဦးကျန်ခန်းကြီး3အရှိပိုက်
ရှေ့ပိုင်းကိုကျမတို့ဖတ်တဲ့အခါမှာအဲ့ထဲမှာလူသားတွေအားလုံးအပြစ်ထဲရောက်ကြတယ်တိုးတော်ညာလည်းပဲဖျားသခင်သူတို့ကအပြစ်ဒဏ်ပေးတယ်အပြစ်ဒဏ်မပေးဘူးမဟုတ်ဘူးသူတို့ခံရမယ့်အတိုင်းအပြစ်လုပ်တဲ့အတွက်ကြောင့်သူတို့နော်လုပ်တဲ့အတိုင်းခံရမယ်တိုးတော်ညာလည်းပဲဒီအပြစ်ကနေပြီးတော့လွတ်မြောက်နိုင်တဲ့နီးလန်းကိုဖျားသခင်ချက်ချင်းကိုပေးတယ်ဆိုတော့အဲ့ဒီဖြည့်ရှင်းချက်ဒီအဖြစ်ကနေပြီးတော့လွတ်မြောက်နိုင်ဖို့ရန်ဖြည့်ချင်းချက်ကဘာတူလဲဆိုတော့ယေရှုဖခင်ဖြစ်တယ်ဒီယေရှုဖခင်ကနော်မာသဲအခန်းကြီး၄အပိုင်ငယ်7ကနေပြီးတော့မှတစ်ကနေပြီးတော့မှအခန်းငယ်14ထဲမှာကျမ်းစာကဘယ်လိုပြောထားလဲဆိုတော့မာသဲအခန်းကြီး၄ရှင်မာသဲခရစ်ကျမ်းအခန်းကြီး၄အပိုင်ငယ်1ကနေပြီးတော့မှ17ထဲမှာသူကနော်โอเคကျမတို့ဖတ်ရအောင်နော်အားလုံးသူကဖတ်ရအောင်ရှင်မာသဲအခန်းကြီး4အပိုင်ငယ်1ကနေပြီးတော့မှ17ထဲမှာထိုအခါမာနဤစုံစမ်းသွေးဆောင်ခြင်းကိုခံစေမိအကြောင်းဝိညာဉ်တော်သည်ယေရှုကိုတောသို့ပို့ဆောင်တော်မူ၍ယေရှုသည်အရက်40ပတ်လုံးအစာအာဟာရကိုမသုံးဆောင်ဘဲနေပြီးမှမွတ်သိမ်ခြင်းသို့ရောက်တော်မူ၏ထိုအခါစုံစမ်းသွေးဆောင်တော်သူသည်ချင်းကပ်၍နော်စုံစမ်းသွေးဆောင်တော်သူဆိုတာစာတန်ကိုဆိုလိုတာဖြစ်တယ်ချင်းကပ်၍ကိုရောသည်ဖျားသခင်သားတော်မှန်၏ဤကြောက်ခဲကိုမှုတ်ဖြစ်စေခြင်းကအမိန့်တော်မူပါဟုရှောက်လေ၏ယေရှုကလည်းလူသည်မှုတ်အားဖြင့်သာအသက်ကိုမွေးရမည်မဟုတ်ဖယားသခင်မိန့်တော်မူသမျှအားဖြင့်အသက်ကိုမွေးရမည်ဟုကျမ်းစာလာသည်ဟုပြန်ပြောတော်မူ၏เนาะကျွန်တော်ဒီမှာခဏရအောင်เนาะယေရှုကစာတန်ကယေရှုကိုလည်းဖျားတယ်ဟာဒီကြောက်ကိုမှုတ်ဖြစ်စေပါလို့ပြောတဲ့အခါမှာယေရှုကเนาะဖယားသခင်သားကိုဘယ်လိုမျိုးလိန်တယ်လှည့်ဖျားလို့ရမလဲเนาะယေရှုကဘယ်လိုပြောလဲဆိုတော့လူကမှုအပြင်အသက်ရှင်ရမှာမဟုတ်ဘာအဖြစ်လဲဖယားသခင်ရဲ့နှုတ်ကပတ်တော်အပြင်ကျွန်တော်အသက်ရှင်ရမှာဖြစ်တယ်အဲ့ဒါလိုပဲသင်နဲ့ကျွန်တော်ရဲ့တက်တာမှာလဲဖယားသခင်ရဲ့နှုတ်ကပတ်တော်နဲ့ကျွန်တော်အသက်ရှင်ဖို့လိုအပ်တယ်နော်အစာအာဟာရနဲ့ကျွန်တော်တို့အသက်ရှင်ရမှာမဟုတ်ဘူးဖယားသခင်နှုတ်ကပတ်တော်နဲ့အသက်ရှင်ဖို့လို့ဒီနှုတ်ကပတ်တော်ကသင်နဲ့ကျွန်တော်ရဲ့နော်ထမင်းဟင်းရေဖြစ်တယ်လေဖြစ်တယ်နော်အသက်ရှင်ခြင်းဖြစ်တယ်စဖယအောင်နော်အဲ့လိုယေရှုကဘုရားသခင်မိန့်တော်မူသမျှအပြင်အသက်မွေးရမျိုးကျမ်းစာလာသည်ဟုပြန်ပြောတော်မူ၏နော်စာတန်ကလည်းမရက်သေးဘူးအခန်းငယ်9ထဲမှာထိုအခါမာနသည်ယေရှုကိုတန့်ရှင်းတော်မြို့တော်သို့ဆောင်သွား၍ဗိမာန်တော်၏အထွတ်၌နော်တင်ထားပြီးလျင်ဗိမာန်တော်အထွတ်၌ဆိုတာဗိမာန်တော်ရဲ့အပေါ်ဆုံးမှာတင်ထားပြီးတော့မှကျမ်းစာလာသည်ကကောင်းကင်တမန်တို့ဟာတင့်အဖို့မာထားတော်မူသည်ဖြစ်၍တင်ဤခြေကိုကြောက်နှင့်မထိခိုက်စေခြင်းကသူတို့သည်တင့်ကိုလက်နှင့်မဆချီပင်ကြလိမ့်မည်ဟုလာ၏ထို့ကြောင့်ဘုရားသခင်သားတော်မန်လင်ကိုအောက်သို့ချလိုက်တော်မူပါဟုရှောက်လေယေရှုကလည်းတင်ဘုရားသခင်ထာဝရဘုရားကိုတင်သည်မစုံမဆန်းအစုံအစမ်းမပြုရဟုကျမ်းစာလာသည်ဟုမိန့်တော်မူ၏ညာစာတန်ကဘာနည်းနဲ့နော်ယေရှုကိုပြန်လဲပြီးတော့မှသွေးဆောင်ပြန်ပြီးလဲဆိုတော့နော်ဟာယေရှုကိုဒီဗိမာန်တော်ရဲ့အထွတ်မှာခေါ်ပြီးတော့မှတင်တာတကယ်ဘုရားသခင်ရဲ့သားတော်မှန်တယ်ဆိုရင်ခုံချမယ်ဆိုရင်ကောင်းကင်တမန်တွေကတင့်ကိုနော်ကွယ်ကာမှာဆိုပြီးတော့မှမာနရှိအောင်ဘုရားယေရှုကိုစုံစမ်းတဲ့အခါမှာယေရှုကနော်သိတယ်ယေရှုကတင်ဤဘုရားသခင်ကိုအစုံစမ်းမပြရဘုရားသခင်ကိုမစုံစမ်းနဲ့နော်စာတန်ဘုရားသခင်ကိုမစုံစမ်းနဲ့ဆိုပြီးတော့မှယေရှုကပြောတယ်နော်သူနဲ့အငင်းဆက်လုပ်နေဖို့မဟုတ်ဘူးယေရှုကကျမ်းစာအတိုင်းเนาะခုနပထမချက်မှာလည်းကျမ်းစာလာတီဟုကျမ်းစာဖရားရဲ့နှုတ်ကပတ်တော်ကိုသူမူဆွဲတယ်သူကိုယ်တိုင်ဖရားဖြစ်တော်ညာလဲဖရားသခင်နှုတ်ကပတ်တော်အရေးပါပုံကိုကျွန်တော်တို့ကိုပြသဖို့ရန်အတွက်ကျမ်းစာလာတီအတိုင်းဆိုပြီးတော့မှသူရဲ့เนาะပြန်ဖြေတိုင်းကျမ်းစာကိုအခြေခံပြီးတော့မှသူကပြန်လဲပြီးတော့မှเนาะခြေပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့တက်တာမှာလဲကျန်းစာခြေပါတယ်ဆိုတော့ကျန်းစာကိုကင်ပြီးတော့မှသူများအဖြစ်ကိုနော်အပြစ်မရှိတာလဲပြောအပြစ်ရှိတာလဲပြောကိုစိတ်နဲ့မတွေ့ဘူးဆိုရင်လဲကျန်းစာနဲ့ကင်ပေါက်ပြောဖို့အဲ့လိုမျိုးလုပ်ဖို့ပြောတာမဟုတ်ဘူးနော်တကယ်အမှန်တရားနဲ့ကန့်ညီတဲ့နော်အရာတွေပေါ်မှာကျွန်တော်တို့ကျန်းစာနဲ့အညီအသက်ရှင်ဖို့လိုအပ်တယ်ကျွန်ုပ်တို့ရဲ့တက်တာမှာအသက်တာကိုကျန်းစာနဲ့အညီပထမဆုံးလိုက်လျှောက်ဖို့ရန်အတွက်လိုအပ်တယ်ယေရှုကိုယ်တိုင်ကကျန်းစာကိုပေးတော်သူဖြစ်တယ်ကျန်းစာကိုယ်တိုင်ဖြစ်တဲ့သူကသူ့ရဲ့တတမှာသူဘုရားရဲ့နှုတ်ကပတ်တော်ဘုရားရဲ့အလိုတော်တိုင်းသူတက်ရှင်တဲ့သူဖြစ်တဲ့အတွက်ကြောင့်စာတန်ကလည်းစားလို့မရဘူးဆက်ဖတ်ရအောင်နော်အခန်းငယ်၈ထဲမှာတဖန်မာနတိယေရှုကိုအလွန်မြင့်စွာသောတောင်ပေါ်သို့
ဆောင်သွား၍ဤလောက၌ရှိသမျှသောတိုင်းနိုင်ငံတို့ကို၎င်းထိုတိုင်းနိုင်ငံတို့၏ဘုံစည်းစိမ်ကို၎င်းပြညွှန်၍ကိုတော်သည်ငါ့ကိုညွန်ပြက်ကိုးကွယ်လင်ယခုပြလေသမျှတို့ကိုငါပေးမည်ဟုဆိုလေ၏ယေရှုကလည်းအချင်းစာတန်ငါနောက်သို့ဆုတ်တော့ဒီဘုရားသခင်ထာဝရဘုရားကိုကိုးကွယ်ရမည်ထိုဘုရားသခင်ကိုသာဝတ်ပြုရမည်ဟုကျမ်းစာလာသည်ဟုမိန့်တော်မူ၏ထိုအခါမာနသည်အထံတော်မှထွက်သွား၍ကောင်းကင်တမန်တို့သည်ချင်းကပ်လျက်လှုပ်ကြွေးကြ၏စာတန်ကနော်သူ့ရဲ့ဗီဇဖြစ်တဲ့လူတိုင်းကိုသူ့ကိုကိုးကွယ်စေခြင်းတယ်ဒါပေမဲ့ဘုရားသခင်ကသိတယ်ယေရှုကသိတယ်ထာဝရဘုရားကိုပဲကိုးကွယ်ရမယ်ငါမှတပါအခြားသောဘုရားမရှိတဲ့ဆိုတဲ့အရာကိုယေရှုကပြန်လဲပြီးတော့မှတတိယအောင်ကျွန်တော်တို့ကိုလည်းဖော်ပြသွားတာဖြစ်တယ်ဘုရားသခင်ကလွဲပြီးတော့မှကျွန်တော်တို့ဘယ်သူ့ကိုမှဥမချဝမပြူရမကိုးကွယ်ရဘူးဆိုတော့ယေရှုကိုယ်တိုင်ကဒီ10 commandment ဆိုတဲ့ပြည့်ညတ်တော်10ပါးကိုသူကနော်ဤဒီမလွဲလိုတည်သေးမရှိပြက်ကွက်ခြင်းမရှိအပြစ်မရှိအောင်ယေရှုကပြည့်စုံစွာဖော်ပြတယ်ကျွန်တော်တို့သာဆိုရင်တော့ဒီစာတန်ပြတဲ့တကယ်ချမ်းသာခြင်းကြွယ်ဝခြင်းတွေကြည့်ပြီးမှဟာအေးငါလိုချင်တယ်ဆိုပြီးမှသူ့နော်ကိုးကွယ်တော့မှဒါပေမဲ့ယေရှုကအဲ့လိုမလုပ်ဘူးယေရှုကသိတယ်ဒီစာတန်ပြတဲ့အရာတွေကဘုရားသူ့ကိုယ်တိုင်ဖန်ဆင်းတဲ့အရာတွေနော်စာတန်ကဘုရားသခင်ဖန်ဆင်းတဲ့အရာကိုဖန်ဆင်းရှင်ကိုနော်သူဖန်ဆင်းတာနဲ့ပြန်ပြီးတော့မှလှည့်ဖျားတယ်ဆိုတာနော်စာတန်ကလည်းနည်းနည်း something wrong ပေါ့နော်ဆိုတော့ဘုရားသခင်ကိုဘယ်လိုမျိုးလဲကျမတို့လှည့်စားလို့ရမလဲဆိုတော့စာတန်ကသူကနီးမျိုးစုံသုံးပြီးတော့မှယေရှုကိုလှည့်စားအောင်လုပ်တယ်နော်သူ့ရဲ့ဝင်ထဲဝင်အောင်လှည့်စားခြင်းဝင်ထဲဝင်အောင်လုပ်တော်ညာလည်းပဲယေရှုကအရာအလုံးပြည့်စုံစွာနော်ပထမဆုံးအာဒံကစာတန်ရဲ့လက်ဖြားခြင်းထက်ကိုကြာရောက်သွားတယ်သို့တော်ညာလည်းပဲဒုတိယအာဒံဖြစ်တဲ့ယေရှုနော်ဒုတိယအာဒံဆိုတဲ့အခါမှာဟိုအာဒံကိုပြောတာမဟုတ်ဘူးနော်ဒီဘုရားသခင်ပထမဆုံးဖန်ဆင်းတဲ့လူအာဒံကိုပြောတာမဟုတ်ဘူးဒီဒုတိယအာဒံဖြစ်တဲ့ကျွန်ုပ်တို့ကိုကယ်တင်မဲ့သူကယ်တင်ရှင်ကကျွန်ုပ်တို့အတွက်စာတန်ရဲ့လက်ဖြားခြင်းတွေကိုလည်းနော်ဒီက excellent အကောင်းဆုံးနေတဲ့သူအောင်မြင်ခဲ့တယ်ဒါအပြင်တင်နဲ့ကျွန်တော်တို့အသေးခံတယ်3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ခြင်းအပြင်တင်နဲ့ကျွန်တော်ကဒီစာတန်ကိုအောင်မြင်နေတာဖြစ်တယ်တေချင်းကိုအောင်မြင်နေတာဖြစ်တယ်ကျွန်တော်တို့ကောင်းလို့မဟုတ်ပါဘူးအဲ့ဒါကြောင့်မလို့နော်အပြစ်တရားကိုကြားရောက်ဖို့အန်ဒီရဲ့ကဘုရားသခင်နှုတ်ကပတ်တော်ကိုမသိချင်းဖြစ်တယ်ဒါကြောင့်မသိတဲ့တာမှာယုံကြည်သူဖြစ်ပြီးဆိုရင်ဘုရားသခင်နှုတ်ကပတ်တော်ကိုနော်ကင်ဆွဲပါသိပါနားလဲပါကျင့်သုံးပါနော်အသက်ရှင်မှာနှုတ်ကပတ်တော်နဲ့အသက်ရှင်မှာတချို့လူတွေကျမ်းစာဖတ်တယ်နော်ဘလောက်ဖတ်သူတို့အသက်တာမှာဒီသူတို့ဖတ်တဲ့ကျမ်းစာအတိုင်းအသက်မရှင်ဘူးသူတို့ဖတ်တဲ့ကျမ်းစာကိုသူတို့အသက်တာမှာနော်မပြနိုင်ဘူးအဲ့လိုလူတွေလည်းနော်အဲ့ဒါလည်းမကောင်းပြန်ဘူးကျမ်းစာဖတ်မယ်ကိုဖတ်တဲ့အရာကိုနော်ကိုအသက်တာမှာခက်ခဲတယ်အသုံးပြုဖွင့်အရင်ကခက်ခဲတယ်တိုးတော်ညာလည်းဖရားသခင်အကူအညီနဲ့မတက်နော်မဖြစ်နိုင်တဲ့အရာတစ်ခုမှမရှိဘူးဆိုတော့ကျမတို့ဘုရားသခင်အကူအညီနဲ့ကိုတော့ကျွန်တော်မတက်နိုင်ဘူးကရောရှင်နှုတ်ကပတ်တော်အတိုင်းကျွန်တော်တို့အသက်တာမှာနော်ကျမအသက်တာကျွန်တော်အသက်တာမှာကျမမလက်လျှောက်နိုင်ဘူးကိုတော့ဘုရားကျွန်တော်ကိုကူညီပါဆိုပြီးတော့မှဘုရားသခင်စီမှာကူညီတောင်းမယ်ဆိုရင်ဘုရားသခင်မတက်နိုင်တဲ့အရာမရှိဘူးသူကကျွန်တော်တို့ကိုကူညီဖို့ရန်အစင်သင့်ဖြစ်တယ်ကျွန်တော်တို့ရဲ့နော်ဆုတောင်းတန်ကိုနားညံဖို့ရန်သူကအစင်သင့်ဖြစ်နေတယ်ကျွန်တော်တို့ဘက်ကတာနော်ပြေးပြီးတော့မှကိုနော်ဘာမှမဟုတ်မှမသိတာကိုမသိဘဲနဲ့နော်ဘုရားသခင်ကိုမချင်းခတ်ကျင်ကြဘူးကိုပြစ်ကိုမသိဘဲနဲ့နော်ဘုရားသခင်ကိုမချင်းကတ်ကျင်ကြဘူးအဲ့ဒါကြောင့်မလို့ဒီအန်တီရဖြစ်တဲ့ဘုရားသခင်နှုတ်ကပတ်တော်ကိုမသိချင်းကိုကျမတို့နော်အရင်ကတတိပြုပြီးတော့မှဘုရားသခင်နှုတ်ကပတ်တော်ကိုနားလေသိကျွမ်းပြီးတော့မှဘုရားသခင်ရဲ့နှုတ်ကပတ်တော်နဲ့လိုက်လျှောက်တော်သူဖြစ်ဖို့ရန်အတွက်အရင်ကိုလိုအပ်ပါတယ်ဆိုတော့ဒီနေ့ကျမတို့လေ့လာသွားတဲ့နော်ဒီ temptation လို့ခေါ်တဲ့ဖျားယောင်းလက်စားခြင်းထဲမှာကြားရောက်ခြင်းရဲ့ရလက်ကဒီနေ့ကျွန်တော်အပြစ်သားဖြစ်ရခြင်းဖြစ်တယ်ဆိုတော့နော်နောက်ထပ်တစ်ဖန်ဖြစ်စာတန်ရဲ့လက်ဖျားမှုထဲမှာမကြားရောက်အောင်ဒီနေ့ကျွန်တော်တတမှာနံပါတ်1ကိုအပြစ်သားဆိုတာသိပါနံပါတ်2နော်ဒီအပြစ်ကြောင့်ငရဲကိုသွားမယ်ဆိုတာသိပါနံပါတ်3ဒီငရဲကိုကြားခြင်းကထာဝရဖြစ်တယ်ဆိုတာသိပါ
သို့တော်ညာလည်းပဲဒီအရာတွေထဲကနေပြီးတော့မှကျွန်တော်တို့ကိုကဲတင်နိုင်တဲ့နီးလန်းတလန်းရှိတဲ့မိတ်ဆွေအဲ့ဒီသတင်းကောင်းကယေရှုဖခင်ဖြစ်တယ်ယေရှုဖခင်ကိုတင့်ရဲ့နှလုံးသားထဲမှာတကယ်အသက်သင်ကဲတင်ပိုင်ရှင်ဖြစ်ယုံကြည်ပြီးတော့မှနှုတ်နဲ့ဝင်ခံမယ်ဆိုရင်တင့်ရဲ့တသက်မှာကဲတင်ခြင်းရှိမှာဖြစ်တယ်ဆိုတော့ဒီကဲတင်ခြင်းသတင်းကောင်းကိုလက်မလွတ်ဖို့ဒီမှာရှိတဲ့ဈာနာတို့သူရောက်စီတိုင်းကိုသိစေခြင်းနဲ့နော်ဒီသတင်းကောင်းရရှိပြီးတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်တင်ပေါ်ရောက်ရှိပြီးတော့မှဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုတင်နားလည်နိုင်ပြီးတော့မှစာတန်ရဲ့လှည့်ဖျားခြင်းကနေပြီးမှကင်ဝေးမှာဖြစ်တယ်ဆိုတော့ဒီအရာတွေကိုတကယ်ဆွဲမြဲပို့ရန်အတွက်ဒီလောက်နဲ့တိုက်တွန်းအားပေးခြင်းနဲ့ဈာနာတော်သူရောက်စီတိုင်းပေါ်မှာဘုရားသခင်ကောင်းချီးပေးပါစေကျမတို့အဆုံးသတ်ဆုတောင်းကြပါစို့ဟိုဖဖျားရှင်ကိုရရှိကျေးဇူးတော်ကိုထူးပင်ချီးမွမ်းပါ၏ကိုရောကျွန်တော်တို့အသက်တာမှာဒီစာတန်ရဲ့လိမ်လေဖျားခြင်းအကြောင်းများကိုတဖန်ပြန်လဲတိမိရတော့ခွင့်ကိုပေးလို့ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ကိုရောကျွန်တော်တို့အပြစ်ကြောင့်ကိုရရှင်ဒီကျွန်တော်တို့အားနေခြင်းကိုရရှင်တို့ကပတ်တော်ကိုရရှင်ရဲ့စကားတော်များကိုနားမထောင်ခြင်းကြောင့်ဒီလေဖျားခြင်းထဲမှာကြာရခြင်းဆိုတဲ့အရာကိုတဖန်တိမြင်စေတော်မူလျက်ကျွန်တော်တို့အသက်တာ၌နောက်ထပ်တစ်ပံစာတန်ရဲ့လေဖျားခြင်းထဲမှာမကြာရောက်နိုင်ဖို့ရန်အတွက်ကျွန်တော်တို့တသက်ကိုကွယ်ကာတော်မူပါမကောင်းသောအရာများကွယ်ကာတော်မူလျက်အထူးသဖြင့်ခရစ်ရှင်စာတန်လေဖျားခြင်းအမျိုးမျိုးသောနီလန်းပေါင်းမျိုးစုံတဲ့ခရစ်ရှင်လေဖျားခြင်းထဲမှာကွယ်ကာတော်မူပါကိုရောကျွန်တော်တို့မကွယ်ကာနိုင်ပါဘူးကိုရောတို့ဖြစ်၍ခရစ်ရှင်ကျွန်တော်တသက်၌ခရစ်ရှင်တို့ကပတ်တော်များကိုသိမြင်နားလည်နိုင်ဖို့ရန်အတွက်နဲ့ခရစ်ရှင်တို့ကပတ်တော်များနဲ့လိုက်လျှောက်သက်ရှင်လျက်ခရစ်ရှင်ဒီဖျားရောက်သွေးဆောင်ခြင်းများထဲမှာကိုရရှင်လွတ်မြောက်နိုင်သောနီလန်းကိုကိုရှင်ပေးသနာတော်မူလဲကျွန်တော်တို့ကိုကူညီတော်မူပါကိုရောဒီမှာဈာနာတော်သူရှိသောရောက်စီတဲ့တတကိုလည်းကောင်းကြီးပေးတော်မူပါကိုရောဒီနှုတ်ကပတ်တော်အဖြစ်ကျွန်တော်တို့အသက်တာ၌ကိုရရှင်နှုတ်ကပတ်တော်သားနဲ့ကျွန်တော်တို့ကယ်တင်နိုင်သောအရာဖြစ်တယ်ဆိုတာကိုတဖန်သိမြင်လျက်ကျွန်တော်တို့အသက်တာမှာကောင်းကြီးများဖြစ်စေတော်မူပါဒီဈာနာတော်သူထဲမှာလည်းကိုရှင်မသိသေးသောသူများရှိခဲ့ရင်လည်းကိုရောသူတို့အသက်တာပေါ်မှာကိုရှင်တနာချင်းပြုနာများတယောက်စီတော်မူလျက်ကိုရှင်သူတို့ကဲတင်တော်မူပါယေရှုခရစ်သည်ကျွန်တော်တို့ရဲ့တူတည်သောကိုရှင်ကဲတင်ရှင်ဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းကိုရှင်တပြန်ပြမြင်စေတော်မူလျက်ယေရှုသည်ကျွန်တော်တို့အပြစ်အတွက်ကြောင့်ကားလေးပေါ်မှာတည်ခံလျက်သုံးရမြောက်သောနေ့၌ရှင်ပြန်ထမြောက်သောအသက်ရှင်သောဘုရားသခင်ဖြစ်တယ်ဆိုတာကိုတပြန်သိမြင်နားလည်နိုင်ဖို့ရသူတို့ဝိညာဉ်မျက်စိဝိညာဉ်နားများလည်းပြင်ပေးတော်မူပါကိုရောဆက်လက်ပြီးတော့မှလာမယ့်အချိန်တိုင်းလုံးစုံကိုလည်းကိုရှင်လိုဝဲသူအနံပါကြီးကိုရောလာမယ့်အပတ်များမှာလည်းဤကဲ့သို့ကိုရှင်တို့ကပတ်တော်များဝင်900တို့ကိုပေးသနာတော်မူပါကျွန်တော်တို့ရဲ့အစီအစဉ်စားလဲဆုံးထိကျွန်တော်တို့ပါရှိတဲ့ကြောင့်ကျေးဇူးတော်ချီးမွမ်းပါ၏ကျွန်တော်ဖြစ်တစ်ခုစီတိုင်းကိုရှင်ခွင့်လို့ပြီးတော်မူရှိတွေ့တော်ပြင်စီကြောပြီးတော်မူပါဤနိုင်အချိန်လုံးစုံတစ်ခုစီတိုင်းကိုကိုရှင်လောက်ရတဲ့အနေနဲ့အခါမှာတပါးတိတော်ခင်ယေရှုမိနာမပြုအလိုရည်သွစွာဖြင့်ကျေးဇူးတော်ကိုချီးမွမ်းလျက်ဆုတောင်းဆက်ကအနံ့ကြပါ၏အာမင်